င်္ဂလာပါရှင်လိုင်းမြန်မာ news channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ Many women to senior position ထိပ်တန်းရရှိရာတို့များတွင်အမျိုးသမီးပါဝင်မှုရခိုင်နှုန်းများခြင်းအတွက်ယူရို9000တန်ရိုက်ခံရတဲ့ Paris မြို့အကြောင်းပဲဖြစ်ပါတယ်ဖြစ်တဲ့နိုင်ငံမှာအထက်တန်းအစိုးရအရာရှိနေရာထမ်းဆောင်နေတဲ့အစိုးရဝန်ထမ်းများကအမျိုးသမီးခန့်ထားခြင်းများပြားလာခဲ့တဲ့အတွက်ကြောင့်မြို့တော် Paris ကယူရို9000တန်ခေါက်ခံခဲ့ပါတယ်2018ခုနှစ်ထဲကပြင်သစ်နိုင်ငံပဲရစ်မြို့မှာထိတ်တဲအရာရှိရာတို့များကိုအမျိုးသမီး17ဦးပြီးအမျိုးသမီး9ဦးသာရှားရူရထားတယ်လို့သိရပါတယ်။အမျိုးသမီးများကထိတ်တန်းအစိုးရအရာရှိနေရာများကို69ရာခိုင်နှုန်းနေရာယူထားပြီးတော့အမျိုးသားများကတော့40ရာခိုင်နှုန်းအောက်သာအထက်တန်းရာရှိနေရာကိုရရှိနေခြင်းဖြစ်ပါတယ်။ထို့ကဲ့သို့အမျိုးသမီးများကအထက်တန်းရာရှိရာတို့နေရာများမှာအမျိုးသားများထက်ပိုမိုနေရာရရှိနေခြင်းကပြင်သစ်နိုင်ငံရဲ့ဥပဒေကိုချိုးဖောက်နေခြင်းဖြစ်တဲ့ကြောင့် Paris မြို့ရဲ့မြို့တော် Annie Hidalgo ကဗဟိုအစိုးရအများပြည်သူလူမှုဝန်ထမ်းဝန်ကြီးဌာနကို2018ခုနှစ်ကထံကြီးကိုပြီးခဲ့တဲ့အင်္ဂါနေ့ကပေးဆောင်ခဲ့ပါတယ်။2019ခုနှစ်မှာပြင်သစ်နိုင်ငံမှာဥပဒေမှာအမျိုးသမီးမှအစိုးရထိပ်တန်းရာထူးများ40ရာခိုင်နှုန်းကျော်နေပြီဖြစ်စေအမျိုးသားမှာအစိုးရထိပ်တန်းရာထူး40ရာခိုင်နှုန်းကျော်နေပြီဖြစ်စေဒဏ်ငွေဆောင်ရမယ့်ဥပဒေကိုမြို့တော်ဝင်များပြီးဆောင်ရခြင်းမရှိစေရန်ဥပဒေပဲ့ဖြတ်ပေးခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်။2019ခုနှစ်တွင်လည်းအမျိုးသမီးအစိုးရထိပ်တန်းရရှိရာခိုင်နှုန်းက49ရာခိုင်နှုန်းဖြစ်နေခဲ့ပါတယ်။ထို့သောလည်းဥပဒေပြင်ပြင်ပေးခဲ့တဲ့အတွက်မြို့တော်ဝင်မှဌာနချင်းဝင်ပြီးဆောင်ရမလို့အပ်တော့ပဲရှောင်လဲခွင့်ရသွားပြီပဲဖြစ်ပါရဲ့ရှင်။ကမ္ဘာတဝန်းတွင်လည်းအမျိုးသမီးအစိုးရထိပ်တန်းရရှိရာထူးများတွင်အမျိုးသမီးများတဝန်းထမ်းဆောင်မှုပုံမှန်ပြလာခဲ့ပြီးတော့အမျိုးသမီးများရဲ့အရေးပါမှုကချီထွက်ခဲ့ပြီးပဲဖြစ်ပါတယ်မြို့တော်ဝင်မြို့သမီးဟေရကိုကျမတို့အုပ်ချုပ်ရေးအဖွဲ့မှအမျိုးသမီးထုများပြနေခြင်းပေါ်များစွာခုံယူမိကြောင်းပြင်သစ်နိုင်ငံသည်အမျိုးသမီးများကိုဥဆောင်မှုနေရာပေးရန်နှိမ့်ခွေမှုများရှိခဲ့တော့လေယခုခါမှာတော့ခင်မီရဲ့အမြင်များနဲ့တိုးတက်လျက်ရှိပြီဖြစ်ကြောင်းအမျိုးသားများနဲ့ရှင်ပေါတန်းအလုပ်လုပ်နိုင်ခြင်းကိုလည်းအမျိုးသမီးများအားလုံးအတွက်အောင်မြင်မှုယူဆောင်ပေးနိုင်နေခြင်းဖြစ်ပြီးတော့ဆက်လက်ကြိုးစားသွားမယ်ဖြစ်ကြောင်းအမျိုးသမီးများသည်ယခင်နှောင်းပိုင်းခေတ်ခါကရယခုလိုခေါင်းဆောင်နေရာများကိုထိုက်တန်ခဲ့ရဖြစ်ခါနောက်ထပ်တာဝန်ထမ်းဆောင်နိုင်တဲ့အမျိုးသမီးခေါင်းဆောင်များကိုပြည်သူလူမှုဝန်ထမ်းအလုပ်များပုံမလက်တွဲအလုပ်လုပ်ဆောင်နိုင်ရန်ဖိတ်ခေါ်ပါကြောင်းကိုလည်းထပ်လောင်းပြောကြားခဲ့ပါသည်NBR သတင်းဌာနမှသတင်းကိုမင်းထီဝါမှဆီရှော့အောင်ဖာသာပြန်ဆိုပြီးတော့ကျမမမျက်မြင်မှုအောင်မှတင်ဆက်ပေးလိုက်ပါတယ်။နိုင်ငံတကာမှဗဟုသုတရစရာသတင်းအကြောင်းအရာများကိုဆက်လက်တင်ဆက်သွားအောင်မှဖြစ်လို့ကျမတို့ရဲ့လိတ်မြမ YouTube Channel နဲ့ Facebook Page လေးကိုလည်း Like and Subscribe လေးလုပ်ပေးထားကြပါလို့တိုက်တွန်းလိုက်ပါတယ်ရှင်။ပရိသတ်များကိုစိတ်နှပြကျမရှင်လန်းပြီးအဆက်ဆက်အရာရာအဆင်ပြေစေဖို့လက်ညမအဖွဲ့သားများကစူတောင်းမြစ်တာပို့တာအပ်ပါတယ်